လောကကြီးရဲ့ကောင်းကျိုးချမ်းသာကိုပြုသူပဲဖြစ်စေလောကကြီးရဲ့ဆိုးကျိုးကိုပြုသူပဲဖြစ်စေတစ်ချိန်ကြာရင်ကိုပြုခဲ့တဲ့ဆိုးမွေကောင်းမွေကိုလူသမိုင်းစာမျက်နှာပေါ်မှာဥဒန်းတင်လို့တွင်ရမှာပါဘာကြောင့်လဲဆိုတော့သမိုင်းဆိုတာလိန်ညာလို့မရမင်းလဲညာမရငါလဲညာမရဘယ်သူတွေဘယ်လိုမှညာမရညာလို့ရလဲခဏပါနောက်ချင်းကြရင်ကျွန်တော်တို့ရဲ့အမိတွေကိုလူသမိုင်းစာမျက်နှာပေါ်မှာဘယ်လိုဥရန်တင်လို့တွင်ရစီမာလဲဆိုတာစောင့်စားကြည့်ကြပါဘူးလားခင်ဗျာတတဝချမ်းသာကိုစိတ်မြဲပါစေဥပယံပြီးကင်းစင်ဝေးငြိမ်းချမ်းသာပါစေလုံးစုံများစွာတတဝချမ်းသာကိုစိတ်မြဲပါစေဥပယံပြီးကင်းစင်ဝေးငြိမ်းချမ်းသာပါစေကျော်စွာရဲ့ပုံသူပကြီးကားကြီးကိုကြည့်ပြီးသူကိုယ်သူမင်းဆွေမျိုးဆက်ပါလို့မာမာနာတွေတခုထူနေတဲ့မဟာမိန်းမသားကြီးတယောက်ကသူ့နာမည်ကတော်စံတော်နဲ့ပါတယ်ဒုတိယသူကြောဝတတာကအဲ့ဒီပကြီးကားကြီးရဲ့အောက်နေရာမှာဘိုးဘွားဂျုံလှလှလေးတွေနဲ့ချိတ်ဆွဲထားတဲ့ဥထုတ်ခေါင်ကျော်စွာရဲ့သမိုင်းဝင်သာတိမံကန္နဝန္တာဂရိဝဖနစီရွှေထီးဆောင်ခဲ့တဲ့သူလေးဆိုတော့အမျိုးကမြတ်တယ်လို့ဒါကလည်းထက်တဲ့လေဒေါ်လေးကဒေါ်စနာမြတ်ကအကြောင်းကိုအားလုံးသိနေတယ်နော်ဟဲ့သိဆိုအဲ့ဒီတော့ကငါလည်းငယ်သေးတော့ပန်းပန်းကိုကောင်းပေါ်တင်လေရောက်ရင်းနဲ့အဲ့ဒီဒေါ်ဆန္ဒမြတ်ခါကငါရဲ့ပန်းဖောက်တယ်ဖြစ်ခဲ့တယ်ဆိုပါတော့ဤနောက်တော့နောက်တော့လူချင်းရင်းလီပြီးပြောင်းနဲ့ပြောင်းအတွင်းသည့်အချင်းသည့်ဖြစ်ခဲ့ကြတယ်ဆိုပါတော့လူလူချင်းအဆင့်တန်းခွဲတဲ့လူကဒေါ်လေးလိုပန်းနဲ့ပြောင်းကိုဒီလိုရင်းရင်းလီလီဆက်ဆက်နေဆိုတော့ဟဲ့သူတို့ကအယူတစ်မျိုးဤဟာယူလေသိလားဝင်ယူဝင်ယူအော်ပြောသမောင်တော်လေးရဲ့ဒီဘဝင်ယူရဲ့အကြောင်း
တနေ့ကျဒေါ်လေးလည်းနေမကောင်းလို့ဆိုပြီးတပတ်လောက်အိပ်ရာထဲလဲနေတော့သူတို့စီမှားရောက်မရောက်ခဲ့ဘူးလေပြဿနာကအဲ့ဒီကစတာပါပဲပြဿနာကအဲ့ဒီကစတာဟုတ်လားဒေါ်လေးဒေါ်လေးမလာနိုင်လို့ဆိုပြီးသူ့အိမ်ကဖျားပန်းနေလဲပို့လူကြုံထွက်လိုက်တာနဲ့ဒေါ်လေးလည်းစာနီနာချင်းဖြစ်တဲ့ရင်းမာဆိုတဲ့ပန်းတယ်မလေးကိုကိုစားလှစ်လိုက်ရတယ်ไอ้ซาชิโลเนี่ยโหโหเลยโหเป็นมาบ้าเนี่ยขึ้นนี่โหลเลยโอ้ปั้นปั้นสิปั้นห่มละห่มได้ปั้นหมดทางแล้วจม้าลาปู่ล่ะวะดาเมียกวยปั้นลาปู่ล่ะหนูเจอพี่อ่ะเนี่ยห่มห่มได้กูโดดได้โหลดาเมียดาเมียดาเนี่ยมีนามเหรอห่มยิ้มมาสิอ๋อยิ้มมาမနက်ရင်မှပါဟိုရမမေညာပတ်မထားလို့ရင်မှလာပို့တာပါမမေမရှိဘူးကွအပြင်းခဏသွားတယ်ဒါဆိုဒီကနေမလိုလို့ရမယ်တို့ပြီးခဲ့ဟုတ်
ရှိနေမယ်မယ်
ခွေးလောက်ပါမကောင်းလို့ညီကငါ့ကိုပြောကျင်နေတယ်ပေါ့ကျမတော့ဒီမှာရောက်မှာမမေကြီးရဲ့မာနတကုံထူထားတယ်အတ္တမြင့်မို့လားတောင်းလို့မပြောပါဘူးငါပြောတယ်အတ္တမြင့်မို့တောင်းလို့မပြောပါဘူးဟုတ်လားညီဟာလေပြောကျင်ဘလို့လဲတော်တော့ခေါင်းမှလက်စိတ်ပြင်းနေမင်းကလေးပဲဒါကြောင့်ကြားတာလေးကြီးရဲ့ချက်စိတ်တင်ရလို့ခင်းကျို့တမဟောင်းလုံးလုံးကြီးရောက်ခဲ့ရပြီလေကောင်းတယောက်ဖြစ်အောင်နေပါတော့မယ်ဆိုတာလေကျွန်တော်ခွင့်လို့ပါတော့ကြာနေနေကအပြင်မှာရင်းမှနဲ့ကျွန်တော်ရဲ့ဘဝကိုတွဲကြံပေးလို့ဟိုအင်းမဆိုင်နေလာကျွန်တော်နဲ့ရင်းမှပျော်ပျော်ကြီးတွေ့ကြဒီ secret လေးကမင်းမထဆိုင်ကျွန်တော်ဘဝနားလည်မှုတွေသိနိုင်ပါလိမ့်မယ်ဒါကြောင့်ကျွန်တော်ဘဝအတွက်ตู่อพอขึ้นเนี่ยไม่ဖြတ်နိုင်ไงတော်ပြီတော်တော့ทุกข์เสียเนี่ยมิ้นတို့ပါမိသားစုလို့နေခဲ့တာဆိုတော့เสียဝန်တယောက်นี่လူကိုစိတ်ကူဖို့တယ်မင်းရဲ့စိတ်ကိုကုစားပေးဖို့เสียမင်းစီကိုလာနေတာမင်းစေးပြက်တုံးကစေးယုံมาရေးထားတဲ့ဇာတ်န်းလေးကိုဖတ်ခဲ့တယ်မဟုတ်လားစိတ်နိုင်မှစေးနိုင်မယ်ဆိုတာလေအေးတကယ်တော့လောကကြီးမှာကြောက်เสียကောင်းဆိုတာအဲ့ဒီစိတ်ပဲကွာစိတ်ကိုနိုင်ရင်လောကကိုနိုင်တယ်စိတ်ကိုရှုံးနေသူကလောကကြီးကိုရှုံးတော့တာပဲထုတ်ကောင်းခုတော့မင်းကအဲ့ဒီစိတ်ကိုမြင်းရင်တကောင်လို့ဇကြိုးကိုနှုတ်ခင်းရဆိုင်တော့ဘဝမှာရေစုံမျောတော့တာပေါ့ကွာအဲ့ဒီရေစုံမျောနေရင်ကျွန်တော်ဘဝကိုကယ်ဖို့တော့ကြောက်မကြိုးစားပါနဲ့အခုမင်းကကျွန်တော်ကိုရန်သူတယောက်လို့ဆက်ဆံနေတယ်ဒီထက်သူကပြောသေးတယ်မင်းစိတ်ရုံမတက်ဘာရဲလက်ကိုအပ်လဲဒေါက်တာစဉ်းစားကြည့်ပါဒီပြည့်တွေအားလုံးရဲ့တရားခံသူ့ပါသူကမေပါဗျာစားဖြစ်တဲ့ကျွန်တော်ဒီလိုတော့လုပ်ရမှာကျွန်တော်ကတည်းကဟောမမြင်နေမဟုတ်လားဒေါက်တာတော့ကျွန်တော်ကမေရဲ့သမီးအဲ့ဒီကြောင့်လည်းအသက်ခေါက်ပြင်မယ်ဘာပဲဒေါက်တာဒေါက်တာတော့ကျွန်တော်ရဲ့ဆရာကြီးလည်းဖြစ်လို့ကျွန်တော်ကနားလည်မလဲရှိတော့ကျွန်တော်အဲ့ဒီကြောင့်လည်းအန္တရာယ်မဖြစ်ပါဘူးတခြားသူကဆိုရင်တော့မရဘူးတော့ဗျာမရဘူးမရဘူး။အော်ခုတော့မင်းကအချစ်ရဲ့ကြေးကြုံဘွားကဒိမ့်မြူရဲ့သားကောင်ဖြစ်သွားပြီ။ဒီမဲ့ထုတ်ပါအောင်။ဆရာနောက်ဆုံးတစ်ခုမင်းကိုပြောခဲ့။ခေဆက်ဆက်ကလက်စင်ကအမွေထိန်းသိမ်းခဲ့။နေချက်ချေမုံရဲ့ဖိုးတန်တာဆို။မင်းတို့ရဲ့ခေါရီအေကန်ကြီးရဲ့မှာဂုံယူဝင့်ကြွားစွာကျိတ်ဆွဲထားတဲ့သမိုင်းဝင်ကြီးတော်မင်းနေကြမှာဒီလိုအကြီးတန်းအယုတ်ဆိုးစေမဲ့လွယ်ဒီနေရာမှာသုံးမိခဲ့ရင်ဒီလိုမှားမိတဲ့သမိုင်းကြီးကိုဘယ်လိုဆက်လို့မှပြန်ပြီးမကြည့်နိုင်ဘူးဆိုတာမင်းမြဲမြဲမှတ်ထားခုတော့မင်းကချစ်ရဲ့ကြေးကြုံသွားတာဘေ
ိမ့်ရဲ့သားကြောင့်ဖြစ်သွားတယ်ဒီမဲ့ထုတ်ပါအောင်ဆရာနောက်ဆုံးတစ်ခုမင်းကိုပြောခဲ့တယ်ခေဆက်ဆက်ကလက်စင်ကအမွေထင်းထင်းခဲ့တယ်နေချဲ့ချေမုံရဲ့ဖိုးတန်တာဆိုပြီးမင်းတို့ရဲ့ဟောရီအေကန်ကြီးရဲ့မှာဂုံယူဝင့်ကြွားဆိုချိတ်ဆွဲထားတဲ့သမိုင်းဝင်ကြီးကောင်မင်းနဲ့ကြမှာဒီလိုအကြီးတန်းရုပ်ဆိုးစင်နဲ့တလွဲတနည်းအားမှာသုံးပြီးခဲ့ရည်ဒီလိုမှားမိတဲ့သမိုင်းရွေးကိုဘယ်လိုဆက်လို့မှပြန်ပြီးမကြည့်နိုင်ဘူးဆိုတာမင်းမြဲမြဲမှတ်ထားမင်းမြဲမြဲမှတ်ထားမင်းမြဲမြဲမှတ်ထနေတာပြောပါကောင်းပါပြီကျွန်တော်လူကျင်ဆုံးရောထိုက်တန်ဆုံးတောင်းလိုက်နေဒေါ်စင်နာမြက်ခဘက်ကတော့ជីជីဒီလူနဲ့ကောင်းငိတ်နိုင်မစေလို့ကျွန်တော်ဆုတောင်းပါတယ်ကျွန်မခင်ပေးပါတယ်ဆရာကြီးကျွန်မခင်ချက်တက်ပေးပါဒါဆိုဒေါ်စင်နာမြက်ခရဲ့ယောဂအတွက်ဒီလောကရဲ့မှာကြံမိုးထိုက်ဆုံးပဲနေကျွန်တော်တက်နိုင်ဆုံးခွဲစိတ်ကုသလဲလဲပေးပါမယ်။သာဓုသာသာဓုပါဆရာ
ตมารอรีเยเสดนายอปัญญาจ้องน่ะบ่ดอสนาเมฆะเปี่ยวตีมิละกะตีตีเล็กกะไปลุละเกราดิโตมาเสร็จเนาะดิโลเจ้มมาตัวรอดอสนาเมฆะเสียวินนี้โหปี้ได้กะดิจังเอาแหละเสียวมะล่ะชวยมะล่ะงวยมะล่ะสิบาดิอ๋อถ้าล่ะไอ้ตมารอจีกะยีเปาะเด้เสียวินชวยินงวยินต้องน่ะบ่ฮู้เอ้ ဟုတ်လား
င်မင်းကသင်ရတော်ဝင်ခဲ့သူမဟုတ်လို့အဖွားသားနဲ့မတိုက်တန်ပါဘူးဆိုပြီးအမုန်းကြီးမုန်းခဲ့တယ်ကျွန်တော်မင်းမင်းရဲ့တဲ့လေဘုရားမင်းမင်းရင်းပါရဲ့ဆင်းနဲ့ငါအတက်ကိုဆက်ပြီးရှင်းနိုင်ရမယ်ဟုတ်လားစင်ကြယ်တဲ့မင်းမင်းရဲ့ဘာသာလို့မခေါ်နိုင်ဘူးမင်းမင်းဟာလောကကောင်းကျိုးအတွက်တောင်းဖြစ်သူသူမျောလင့်ထားတဲ့ဆောင်းဝင်ကြောက်ဖြစ်ဖို့ဘလို့မှာရဲ့ထင်ရဲ့ကွာဒီနေ့တောင်ဆရာဝန်ဆိုတာလူတွေကိုစေကူဖို့အများအကျိုးဆောင်ရွက်ဖို့ဆရာဝန်အတက်တင်ပြီးမှလူအများရဲ့အကျိုးမဆောင်ရွက်ဖင်ငွေတမြင့်လာတဲ့ကြည့်ပြီးစီးပွားရှာနေရင်ဘလို့ဖြစ်တတ်တယ်ထင်တယ်လဲတောင်ငွေဆိုတာအစိတ်ဘုံဆိုတာအစိတ်လူစည်းစိမ်ချမ်းသာဆိုတာအစိတ်အဲ့ဒီအစိတ်သိတဲ့အခါမှာရှည်စည်းဟာတစ္ဆာတရားတစ္ဆာပြန်ရင်းလူတို့မှာကုရနတ္တိစေးမရှိဘူးတမ်းဆရာဝန်ဆိုတာလူတွေကိုသိကူဖို့အများအကျိုးဆောင်ရွက်ဖို့ငွေဆိုတာအစိတ်ဘုံဆိုတာအစိတ်လူစည်းစိမ်ချမ်းသာဆိုတာအစိတ်ဆရာဝန်ဆိုတာလူတွေကိုသိကူဖို့အများအကျိုးဆောင်ရွက်ဖို့ငွေဆိုတာအစိတ်ကုန်းဆိုတာအစိတ်လူစည်းစိမ်ချမ်းသာဆိုတာအစိတ်အဲ့ဒီအစိတ်တဲ့အခါမှာဖြည့်စည်းဟာသစ္စာတရားငွေဆိုတာအစိတ်ကုန်းဆိုတာအစိတ်လူစည်းစိမ်ချမ်းသာဆိုတာအစိတ်ငွေဆိုတာအစိတ်ကုန်းဆိုတာအစိတ်လူစည်းစိမ်ချမ်းသာဆိုတာအစိတ်ငွေဆိုတာအစိတ်ကုန်းဆိုတာအစိတ်လူစည်းစိမ်ချမ်းသာဆိုတာအစိတ်တောင်းပါတယ်မေမေကြီးရဲ့မာနတကွန်ထူထားတဲ့အတ္တမြင့်မူတာဒီနေ့တောင်းလို့မပြုတ်ပါစေနဲ့ယောဘိက္ခုဝေမံဥဝရဟိတာတောကိလနာဥဝရဟိတာနာမကျမ်းသူပြုစုပေးသူငါဘုရားကိုပြုစုသူဖြစ်သည်ကြက်ခိုင်အားဖြင့်ကလေး